ညီမ9 ဖွာတနေ့တည်းလက်ထပ်လိုက်ကြပါတယ်။အမ6တော့မြို့ပေါ်ချမ်းသာတဲ့တတိသားနဲ့အိမ်အောင်ချက်ခဲ့ကြပါတယ်။ဒါပေမဲ့အငယ်ဆုံးညီမလေးကတော့ဆင်းရဲသားဥဒ္ဒသမားတယောက်ကိုပဲရွေးချယ်ခဲ့ပါတယ်။သူတို့ဘက်ကလာကြိုတဲ့အခါမှာလည်းဟောင်းနှနေတဲ့ထွန်းဆက်လေးစီးနဲ့ပဲလာကြိုခဲ့တာပါ။ဒါကိုမြင်နေရတဲ့အမတွေကလှောင်ပြောင်ပြောကြတာပေါ့။ဒါက9ယောက်မြောက်ညီမလေးရဲ့ယောက်ျားလားဘလို့ကိုင်းနေလာကြတာလဲဆိုပြီးတော့ပေါ့။ဒါပေမဲ့တကယ်တော့ဒီထွန်းဆက်ပေါင်းတဲ့မိသားစုဟာအစပေါင်းများတော့ပိုချမ်းသာပါတယ်။ဒါဟာရက်ကွက်ဖြစ်သူကအိမ်သားအားလုံးကိုဆင်းရဲသားတွေလိုဆက်ဆောင်ခိုင်းပြီးချွေးမတက်လေးရဲ့စိတ်တွေကိုဆက်လက်နေပဲဖြစ်ပါတယ်။ညီမလေးကအိမ်ရောက်တဲ့အခါမှာအကျော်တည်နေတဲ့ရောက်ခမမတန်ဆွမ်းတဲ့အကိုကြီးနဲ့ဆင်းရဲတဲ့ချင်းတွေကိုမြင်ပြီးခဏတော့ကြောက်မခဲ့ပါတယ်။ဒါပေမဲ့သူမဟာစိတ်မပြတ်ပဲဒီအခြေတွေကိုလက်ခံခဲ့ပါတယ်။သူမကအခြေအနေတွေဘယ်လိုပဲဖြစ်ကျမလက်ခံပါတယ်။အိမ်အောင်စုဖြစ်တဲ့ယောက်ျားဖြစ်သူကိုလည်းအတူတူဝဟန်ကူညီပြီးဒီမိသားစုကိုမြင့်တက်သွားမယ်လို့ပြောလိုက်တဲ့အခါမှာတမိသားစုလုံးစိတ်လှုပ်ရှားပြီးဝမ်းသာသွားကြပါတယ်။နောက်တစ်နေ့မှာတော့မိသားစုဝင်တွေကအမှန်တမ်းဖွင့်ပြဖို့ပြင်မဲ့ချွေးမလေးကတော့အလုပ်ကြိုးစားဖို့ပဲစိတ်အားထက်သန်နေပါတယ်။သူမဟာလက်ကမ်းစက်ဆောင်တွေဝေပြီးပတ်စံရှာဖို့ကြိုးစားခဲ့ပါတယ်။ဒါကိုသိသွားတဲ့အမျိုးသားဖြစ်သူကတော့တိတ်ဆိတ်လူလို့ပြီးသူမဝေတဲ့စဆောင်တွေကိုအကုန်လိုက်သိမ်းခိုင်းသလိုသူမအလုပ်လုပ်တဲ့လက်ဝတ်ရည်နာဆိုင်ကပစ္စည်းတွေကိုလည်းအကုန်လုံးတင်ငုံဝေယူပြီးသူမကိုပျော်ရွှင်အောင်လုပ်ပေးခဲ့ပါတယ်။နောက်ဆုံးမှာတော့သူမဟာဟိုတယ်တစ်ခုမှာအလုပ်လုပ်နေနေသူမကိုအငြင်းနေတဲ့အမဖြစ်သူနဲ့ပြန်ဆုံခဲ့ပါတယ်။အမဖြစ်သူကသူမကိုစီးရဲသူတရားလိုနဲ့ရက်စတန်လေးအရှက်ခွက်ခဲ့ပါတယ်။အဲ့ဒီအချိန်မှာပဲဟိုတယ်ကိုမြို့ရဲ့အထင်ကြီးအာနာရှိသူတရားရောက်ရှိလာခဲ့ပါတယ်။လူတိုင်းကယူသေးကြိုကြရမယ်ဘယ်သူမှမချင်ထားတာကတော့အဲ့လူဟာသူမရဲ့ခင်မွန်ဖြစ်နေတာပါပဲ။သူမရဲ့အမဖြစ်သူကတော့သူမခင်မွန်ကိုမြင်ချင်းမှာပဲအခွင့်အရေးရဖို့ကပ်ဖားရပါလုပ်နေပါတော့တယ်။အမဖြစ်သူဟာသူမကိုလူပုံလေးမှာပါရိုက်ပြီးဒူးထောက်ခိုင်းကအရှက်ခွဲဖို့ကြိုးစားခဲ့ပါတယ်။ဒီအချိန်တွေကိုသူမရဲ့ခင်မွန်ကမြင်တော့တဲ့အခါမှာတော့သူ့ရဲ့ဒေါသတွေဟာထိမနိုင်သိမရဖြစ်သွားပါပြီ။ဘသူကငါ့လူကိုထိရတာလဲလို့ကြုံဝါတန်တဲ့အတူတထေးကြီးရဲ့တခဲကျုံမှန်ကပေါ်ထွက်လာတဲ့အခါမောင်းဝင်တဲ့သူတွေဘလို့ဆုံးတယ်လဲဆိုတာဆက်လက်ကြည့်လိုက်ကြရအောင်။